ရှင်ကုန်ကနေတင်ဆက်ပေးမယ့်သတင်းကြောင်းမှာကတော့ဒက်စီကလန်ကိုသိန်းကိုတင်နာစနစ်ဖြင့်လာမယ့်လတွင်ရောင်းချပေးမယ်ဆိုတဲ့သတင်းဖြစ်ပါတယ်။မြမရေနံဓာတ်ရုပ်ပေဒါလုပ်ငန်းရေနံဓာတ်ရုပ်ပေဒါဆက်ယုံစုတမယာကန်ကနေဒက်စီကလန်ကိုသိန်းကိုတင်နာစနစ်နဲ့လာမယ့်ဇူလိုင်လအတွင်းမှာရောင်းချပေးသွားမယ်လို့သိရပါတယ်။တမယာကန်ကနေထုတ်လုပ်တဲ့ဒက်စီကလန်တပန်းကိုဇူလိုင်လ၂ရက်မှာတင်နာစနစ်နဲ့ဖွင့်လှစ်ရောင်းချမယ်ဆိုပြီးကြေညာခဲ့ပြီးမယ်။အခုအခါမှာအဆိုပါတင်နာကိုဖျက်သိမ်းသွားမယ်လို့ဆိုပါတယ်။တင်နာပြန်လည်ခေါ်ရောင်းချမှုအနေနဲ့ဇူလိုင်၂ရက်မှာဒက်စီကာလန်၃သိန်းဇူလိုင်၁၈ရက်မှာဒက်စီကာလန်၃သိန်းနဲ့ဩဂတ်လ၆ရက်မှာဒက်စီကာလန်၃သိန်းရောင်းချပေးသွားမှာဖြစ်ပြီးတင်နာအဆိုပြုလာကူတော့မြမရေနံဓာတ်ရုပ်ဝေဒလုပ်ငန်းရုံးမှတ်၄၄နေပြီးတော့မှတင်သွင်းနိုင်တယ်လို့သိရပါပါတယ်ရှင်။